ဥကျော်ရဲ့ဒီရှိမြို့နယ်မှာလည်းလိုအပ်ပေးခိုင်းစင်မှုတွေကျွန်တော်နင်းငယ်တိချင်းနဲ့ပြောပြလို့ရမှာမို့ရပါတယ်ကျွန်တော်လည်းရှိမြို့နယ်လိုအပ်ပေးကိစ္စမှာဟိုပြောဆရာရှိတာတော့ဒီလိုပါကျွန်တော်တို့ဒီရှိမြို့နယ်မှာလိုအပ်ပေးခေါ်ပြီးတော့မှကျွန်တော်ပြည်သူတွေကိုဟိုပါတော့လိုအပ်ပေးဆိုမဲ့ဒီလိုကြောက်ကိုချင်းဖွက်ပြီးမှအဲ့လိုတည်ခိုင်းပါတယ်တိအင်ကို5ချင်း6ချင်းအဲ့လိုဟုတ်ကဲ့မပြင်းမပြက်အင်ကိုလည်းမပြန်ခိုင်းပါဘူးအဲ့လိုလှုပ်ပြီးတော့စားစီရတယ်သူတို့လည်းသူတို့အနေနဲ့ထုတ်ပေးမှုလည်းမရှိခဲ့ဘူးကိုစားစီနေကိုပဲဒီလိုပဲလုပ်နေရပါတယ်နောက်ပြီးအစိုးရအနေနဲ့တော့တရားကိုကျွန်တော်တချင်းကိုဘလောက်လို့ဒီလိုတတ်မှတ်ထားပေမဲ့ကျွန်တော်မှပြန်ပြီးအဲ့ဒီကြောက်ကုန်တွေကိုကျွန်တော်ချင်းအရေးအတွက်နဲ့ပြီးစီအောင်ထားပြီးမှပြန်သွားတောင်းပြန်တော့လေသူတို့ကထုတ်ပေးမှုလည်းမရှိခဲ့ပါဘူးဟုတ်ကဲ့နောက်ပြီးတခါတလေသွားပြောင်းတာလူကြီးရောလူကြီးကိုသွားတောင်းဒီလူကြီးကိုသွားတောင်းဆိုခါကျလေရှင်းမြုပ်နဲ့တက်သွားပြန်တော့လည်းမပေးခဲ့ပါဘူးအဲ့လိုလည်းပဲကျွန်တော်ပြည်သူလူထုတွေအားအတော့အလားလမ်းစီနင်းတော်တော်လေးဟိုဒုက္ခတွေရောက်နေပါတယ်ဟုတ်ကဲ့ဒီလိုလို့အားပေးခိုင်းစေမှုခေါ်ယူတဲ့အခါမှာမတွားရင်ဒံပေးဒါရှိလားမတော်ရင်တံပေးတာတော့ကျွန်တော်မှအဲ့လိုလဲမရှိခဲ့ဘူး။ဒါမဲ့မတော်ရင်မတော်တဲ့လူကလည်းကုချေးရွာတွားတဲ့လူကိုအတင်းအတမအဲ့ဒါပြီးစီအောင်တော့ဒါထည့်ခိုင်းပါလေ။အဲ့လိုထမ်းပြီးမှဒီအပုံပြည့်အောင်တော့အဲ့လိုပုံခိုင်းပါလေ။နောက်ပြီးဟိုကလမ်းခုတ်တာတွေလည်းရှိပါတယ်။ကျွန်တော်လမ်းခုတ်တာလည်းဒီလမ်းဝဲနေရာခုတ်တဲ့နေရာလည်းကျွန်တော်ပတ်စံတစ်ခါမှလည်းမရခဲ့ပါဘူး။ဒီလိုခုတ်ပြီးမှ